တဖက်နိုင်ငံတို့နေရာစွန့်ခွာသူများပြန်လည်လက်ခံရေးလုပ်ငန်းစဉ်မှာအာဆီယံကပူပေါင်းဆောင်ရွက်နိုင်သည့်အတွေ့အာဆီယံ၏အဖွဲရကဏ္ဍဦးလိုအပ်ချက်စမ်းစစ်လည်လာမှုအစည်းအកမ်းဆောက်ကို2019ခုနှစ်အေဘီလောက်အတွင်းအတည်ပြုခဲ့ပြီးဖြစ်ရအဆိုပါအစည်းအកမ်းဆောက်မှာပါဝင်တဲ့အာဆီယံအနေဖြင့်ပူပေါင်းဆောင်ရွက်နိုင်မယ့်ကဏ္ဍရများကိုအကောင့်ထည့်ဖို့ဆောင်ရွက်နိုင်မှုအတွေ့ညီပညာဆိုင်ရာလုပ်ငန်းအဖွဲရဲ့ပထမအကြိမ်ညီနိုင်စည်းဝေးကိုဒီကနေ့မှနဲ့9နိုင်မှာလို့မှတ်ဝင်တဲ့ကဲစိင်းနဲ့ပြန်နေရချက်တိုင်းဝန်ကြီးဌာနစူပေါင်းစည်းဝေးခမ်းမမှာကျင်းပပါပါတယ် အကကနမပြည်တော်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြည်နယ်လက်ခံရေးလုံငန်းများနဲ့ရခိုင်ပြည်နယ်အတွင်းလူမှုစီးပွားဖွံ့ဖြိုးတိုးတက်တဲ့လုပ်ငန်းမျိုးကိုအခက်အခဲများစွာကြားမှဆောင်ရွက်လျက်ရှိပါကြောင်းနိုင်ငံတော်အစိုးရအနေနဲ့2016ခုနှစ်အတွင်းပြည်ပကများမဖြစ်ပေါ်မိခဲ့ခြင်းပင်ရခိုင်ပြည်နယ်တည်ငြိမ်အေးချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ခိုင်မာတဲ့တန်နှိမ့်ချမ်း6မှတ်ခါမဆုတ်မနစ်ကြိုးပမ်းဆောင်ရွက်ပေးနေတယ်ရှိပါကြောင်း အခုလိုမျိုးကျိုးပန်းအထုတ်မှုတွေကိုနိုင်ငံတကာအတိုင်အဝန်းကလည်းနားလေသိရှိကြမှာလို့ယုံကြည်ပါကြောင်းရကံပြည်နယ်အတွင်းနေရဲစွန့်ခွန်သူများပြန်လည်လက်ခံရေးနေဖွံ့ဖြိုးတိုးတက်ဤအတွေ့အကြုံမှာ UNHCR ဟာအ धिक ကြားတဲ့အခမ်းကဏ္ဍကပါဝင်နေပါကြောင်း UNHCR ဟာအဆိုယာပုံကတိကအပါအဝင်လူအဖွဲ့အစည်းတခုလုံးပူးပေါင်းဆောင်ရွက်တဲ့ဤလမ်းဖြင်လှုပ်ဆောင်လည်ရှိပါကြောင်း အလားတူရက္ခပြင်းဆိုင်ရာအကြံပြုချက်များအပေါ်အကောင့် thuế ဖော်ရေးကော်မတီအနေဖြင့်လည်းကော်ဖီယာနယ်ကော်မရှင်ရဲ့အကြံပြုချက်များကိုအကောင့် thuế ဖော်တိုးတက်မှုရှိစေဖို့အတွက်ညှိနှိုင်းပေါင်းစပ်မှုများဆောင်ရွက်ပေးလျက်ရှိပါကြောင်းအာဆီယံအစည်းအဝေးတုံ့ပြန်ရေးနဲ့လေလာစန်းစီအဖွဲ့ရဲ့ကဏ္ဍဦးလိုအပ်ချက်စန်းစစ်လေလာတို့ရှိချက်အစီအင်္ဂဆာဟာနိုင်ငံအထက်အကျိုးရှိတဲ့အစီအင်္ဂဆာတစ်ခုဖြစ်ပါကြောင်းအစီအင်္ဂဆာမှာအကြံပြုချက်၃ခုဖြစ်တဲ့ ပြန်လည်ခံရရှိကံနဲ့ဂျာစကန်တွေကိုပုံမှုတွှေ့ချဆောင်ရည်တတင်းအချက်လက်ဖြန့်ဝေရည်နဲ့အခြေခံဝင်ဆောင်မှုများပံပိုးပေးခြင်းတွေကိုတွုံးပြည့်ဆောင်ရည်လို့လည်းဆက်လင်းပြီးဒီကနေ့အစည်းအဝေးမှာအသေးစိတ်လုပ်ငန်းစဉ်တွေကိုဆွေးနွေးကြမှာဖြစ်ပါကြောင်းအကြံပြုချက်များနဲ့အညီအာဆီယံ၏အဖွဲအများကိုဘင်္ဂလားဒေ့ရှ်နိုင်ငံကပ်စားသူအဆင့်မြင့်ရာချီကြီးများအဖွဲတွားရောက်လည်လာရမှာဖိတ်ကြားခဲ့ပါကြောင်းအလားတူစွာဘင်္ဂလားဒေ့ရှ်နိုင်ငံအစိုးရရဲ့တရားဝင်အကြောင်းကြားချက်အရအောက်လ22ရက်နေ့မှာညေရဆောင်ခွားသူများအား ပြောင်းလဲလက်ခံရမှာလျှောက်လည်လာနိုင်မှုအတွေ့တောင်ပြူလက်ဝဲပြောင်းလဲလက်ခံရေးစခန်းသို့ဖိတ်ကြားဆောင်ရွက်ခဲ့ပါကြောင်းအခုနေပြည်တော်ဆိုင်ရာလုံခြုံအဖွဲ့အစည်းဝေးမှမြေပြင်လက်တွေ့ဆောင်ရွက်နိုင်ပြီးအကျိုးရှိထ ිය အောင်ဆီမံကိန်းလုပ်ငန်းတွေကိုဖော်ထုတ်ဆွေးနွေးကြရန်လိုအပ်ပါကြောင်းပြောကြားခဲ့ပါတယ် အစီအရေးရဲ့ဒုတိယပိုင်းအစီအစဉ်မှာလုံမုံဝန်ထမ်းကဲစိင်းရဲ့ပြည်နယ်နေရာခြားတိုင်းဝန်ကြီးဌာနဒုတိယဝန်ကြီးဦးစိုးအောင်ကဤပညာဆိုင်ရာလုပ်ငန်းအဖွဲ့အအနေနဲ့ရခိုင်ပြည်နယ်အတွက်လုပ်ငန်းများဆောင်ရွက်မှာဒေသနဲ့ကပ်ညီတဲ့လုပ်ငန်းတွေကိုအကောင့်ထည့်ဖို့လိုအပ်တာတွေကိုမှာကြားခဲ့ကအာဆီယံအတွင်းမှုကြုံရုံမှာညှိကြိုင်မှုကနေရာဆုံးကောက်သူများပြန်လည်လက်ခံရေးလုပ်ငန်းစဉ်မှာအာဆီယံအနေနဲ့ပာဝင်ဆောင်ရွက်မှုများကိုလုပ်ဆောင် အာဟာစင်တာရဲ့ဒုတိယအမှုဆောင်ညွှန်ကြားမှုကကနဦးစမ်းစစ်ချက်အစီရင်ခံစာပါအကောင့်တွေဖော်ရမယ့်လုပ်ငန်းများနဲ့မြန်မာနိုင်ငံမှာအကောင့်တွေဖော်ဆောင်ရမယ့်ပြည်တွင်းဆန်းဆောင်ရည်မြင့်တင်ဒန်းပို့ချခြင်းလုပ်ငန်းစဉ်များကိုလကောက်ရှင်းလင်းပြခဲ့ပါတယ်။ အရင်အောင်ဆွေးနွေးတင်ပြချက်များအပေါ်ဦးစီးဌာနများကကန္နအလိုက်အကောင့်ထေပေါ်နေတဲ့လုပ်ငန်းများနဲ့ကွန်ကြီးပံ့ပိုးရန်လိုအပ်တဲ့လုပ်ငန်းများကိုအကျယ်တဝင့်ဆွေးနွေးတင်ပြခဲ့ကြကတင်ပြမှုများအပေါ်ညပညာဆိုင်ရာလုပ်ငန်းအဖွဲ့ကောက်ဆောင်၊ဘေးရညာဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနညွှန်ကြားမှုချုပ်ကလိုအပ်တာများကိုညှိနှိုင်းဆောင်ရပေးပါတယ် ဒီပညာဆိုင်ရာလုပ်ငန်းအဖွဲ့အစည်းနဲ့နိုင်ငံပြည်နယ်အတွင်လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးအတွေ့ကဏ္ဍအလိုက်ဆောင်ရွက်ထားတဲ့လုပ်ငန်းများဆောင်ရွက်ရည်လိုအပ်နေတဲ့လုပ်ငန်းများ kwah ချင်များနဲ့အာဆီယံမှာအဆို့ပြုတ်လိုတဲ့အကူအညီအမျိုးအစားတွေကို timeline များဖြင့်အသေးစိတ်ရေးဆွဲကာဆက်လက်အကောင်အထည်ဖော်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရှိရပါပါတယ်ခင်ဗျာ